จนเราดูว่าเราแบบรู้สึกรู้ยากที่รู้แบบเนี้ยจนเราดูว่าเราดีในเงี้ยจนเราเดี๋ยวมาดูอยากรู้สึกคนนี้เนี่ยงานหลังนักเอาเราต้องเสียมาเวลาแบบเนี้ยเอาไปดูเนี่ยเนี่ยชาวนาแบบเนาะแต่ในนี้จริงๆเนี่ยเราดูว่าดีในจุดๆเราแบบเนี้ยจนเราเลือกการเราเส้นนี้แบบเนี้ยกันอาจจะมันเลือกจุดๆได้ก็โอเคชาวมุสลิมจะชาร์ดเราดีในเงี้ยจริงๆเราเดี๋ยวมาดูอยากรู้สึกคนนี้เนี่ยที่ตลาดเราจ่ายเงินเราต้องไปเลยรู้ไปได้ด่าเราตลอดเลยวันนั
အပြင်ကိုလည်းအဆောင်တွေကိုပို့လိုက်တယ်ပို့ထုတ်လိုက်ရင်လည်းအကုန်လုံးရောပြီးထားတယ်ကွာအဲ့ဒါရောပြီးထားတဲ့အတွက်ဘယ်လိုဘာတွေဖြစ်လာလဲဆိုတော့ဒီကျွန်တော်တို့အထက်မှာစားတော့နေရထိုင်ရတာဒီကဘယ်လိုအခက်အခဲတွေရမ်းဖြစ်နေလဲကျွန်တော်တို့နေတော့အဲ့ဒီမှာပေါ့ဗျာဘယ်လိုလဲဆိုကျွန်တော်တို့ကအဲ့ဒီမှာနိုင်ငံရေးကျင်းသားတွေရောကွန်မရှင်တာရောဖောက်ခွဲတွေရောအဲ့နောက်ပြီးတော့ဘူးဒီ NLD ရတွေရောအကျန်တဲ့အသေးအဖွဲ့တွေရောအကုန်လုံးရှိတာပေါ့ဒါပေမဲ့ကျွန်တော်တို့တခန်းကို2ယောက်3ယောက်ကြီးထားလိုက်တယ်ကျွန်တော်တို့၄တော့6ခန်းပါပေါ့ကျွန်တော်တို့လည်းမတွေ့ရဘူးကြာဘယ်လိုအဲ့လိုသူကလမ်းကြောင်းရှိတယ်ဆိုရင်ကျွန်တော်တို့ကမလုပ်လဲဆိုတော့အကုန်လုံးခန်းနေတဲ့အပြင်ကိုလုံးဝမထုတ်ဘူးအဒုတိယကျော်တရားဟောခန်းထဲကိုထည့်ပြီးကျွန်တော်တို့ကအကျန်နဲ့တော့ကတ်ထားတာအပြင်ကိုလုံးဝမထွက်ရဘူးဟုတ်ကဲ့ကျွန်တော်ဒီလိုပေါ့နိုင်ငံတော်ကပြောတယ်ဒီဥဒ္ဒါရွှေရတယ်ဟိုမတွဲခင်ကသူ့ပြေးပါခဲ့ရမယ်ကိစ္စသူ့ပြေးပါခဲ့ရပါတော့အခုပြရတော့ဒီမှန်ဒီဖြစ်ပြပါဒီဖြစ်သူ့ချထားတာတွေကမတရားတာတွေရောအများကြီးပေါ့ဗျာဒါတွေကိုသူ့ကိုနိုင်ဘယ်လိုလဲဆိုလက်လူရှိပြီးရောဘယ်လိုလဲဆိုရင်မလွတ်ပေးဘဲနဲ့သူ့ဘာကိုဘယ်လိုအာဏာကိုတွဲရပြီးတော့ထားခဲ့တယ်အဲနောက်တက်တဲ့သမဏာတွေဘယ်လိုဆိုရင်သူ့ပြေးမယ်လို့မျှော်လင့်နေရပါဗျာနိုင်ငံကျင်းသားတွေအားလုံးကသူတို့ဆန္ဒပြရပါမယ်နိုင်ငံကျင်းသားတွေအဲဆုံးနေမှာတော့ဗျာကျွန်တော်တို့ငင်းလာပါပေါ့ဗျာအစားတော့ပြေးတာအကြောင်းပေါ့နော်အခုဆက်လာကျွန်တော်တို့တပတ်ပေါ်ပေါ့နော်တစ်ရက်ပေါ့ဗျာဘာလို့လဲအနည်းငယ်လေးတွေအစားပါအစားစားတွေးမယ်ဆိုပြောတယ်ဒါပေမဲ့အစားစားတွေးတဲ့ကံမှာဘယ်လိုလုပ်လို့ပေါ့နော်ကျွန်တော်တို့ကြံတဲ့သူတွေကြရင်သူတို့ခေါင်းစာတွေအဲ့နယ်တွေပါတယ်ပေါ့နော်ဒီကိုသွန်းလိုက်တယ်ဗျာဒါမျိုးဆိုရင်ကောင်းကောင်းကင်ကင်သားရတယ်အပြောင်းချက်ချက်လောက်တည်းတချောင်းကိုလူတယောက်ပြေးရတာအဲ့တော့ဘယ်လိုသူတို့ခွဲတန်းနေချက်ချက်လောက်လူချက်ကောင်းလို့ပြေးတဲ့ခါမှာဘယ်လိုသူတို့အသားစားပြေးတာပဲဟိုဟာအမီရယ်ဒါပေမဲ့ဘယ်လိုဆိုရင်အချင်းသားတွေကလုံလောက်လောက်စားရတာမရှိဘူးကြာသာလာမယ်တို့တော့ပါပြောတာပဲအကုန်လုံးကကြားနေရသူတို့တည်းကလည်းပေါက်နေရပဲပေါ့ဗျာဒါပေမဲ့ကျွန်တော်တို့ကဘယ်လိုလက်တွေမလွတ်သေးဘူးကလေးတော့အဲ့ဒါကိုလည်းမျောလင့်နေတယ်အကုန်လုံးကထောင်ဝင်တိုင်းတွေတရားတော့သူတို့လွတ်ပေးမယ်လွတ်ပေးမယ်လို့ပဲသူတို့ပြောနေတယ်ဒါပေမဲ့ကျန်တာတော့ဘာမှမပြောသေးဘူဒီနေ့ကျူးအာနာပိုင်းရှိတာဆိုကျွန်တော်ကတွင်းလေးမျိုးနဲ့ဆိုတာပေါ့နော်အန်နေတရားကတော့တွဲမဲ့တွင်းမျိုးပါဒါလေးတက္ကူစကန်တွေပဲဟုတ်ပါအခုကျွန်တော်ဘယ်လိုဝတရားနောက်ပြမှုပေါ့ဗျာ3533အ353ပေါ့ဗျာဝတရားနောက်ပြမှုလေတွင်းမျိုးပါတွင်းမျိုးနဲ့ဟုတ်ကဲ့နောက်ပြီးတော့တွဲမဲ့မဆန်နာ3600လားခင်ဗျာအဲ့ဒါနဲ့ရပါပြီဟုတ်တယ်ဟုတ်ကဲ့မဆန်နာကတော့ပူတာပါမှာခင်ဗျာလာလေကျွန်တော်တို့ကြားစကားတော့သူတို့ကပြောကျမရေးအချိန်လေးလုံးဝမကောင်းဘူးလို့ပြောတယ်။ဘာသူညာ၄ရှစ်တော့အာဟုတ်ပါပြီ။အဲပြောကြတော့မရှိပါဘူးကျွန်တော်တို့ပြောကြနေတော့ဘယ်လိုလဲဆိုအပိုင်းလေးနဲ့ပြောပါဦးပြောကြပါဦး။ဟုတ်ကဲ့လာမယ်ပြောတော့အများကြီးပါပြောကြတော့ဘာသူညာ၄ရှစ်ဒါကျွန်တော်နောက်ရက်ကျမှာပြောကြလေးတွေအခုက48ခုနဲ့မှတ်ထားလိုက်ရပြီ။ဟုတ်ကဲ့နေရ
နေပြီးတော့ဘာကွန်းလို့ဘယ်လိုပြောမလဲဆိုတော့လက်ကင်ကြောက်ပါဗျာဒီလိုပဲပြောကြပါဗျာရှားလက်ကမှာဘုရားမှာဒါပြည်သူကိုညားမယ်ဥစ္စာကြီးကိုခဏကြည့်တော့ပါညာလူလာမှာပြေးကြတယ်အာခဏတို့ညားမပြောပါညာရေဘွားဝါမကြောဗျာတော့ကြည့်ပါဦးခဲလေးကိုလို့ရတာမဟုတ်ဘူးဒီပုံစံနဲ့တော့ဒါမဖြစ်ဘူးဟုတ်တယ်မလားအဲအဲ့ဒါလေးပေါ့နော်အဲ့ဒါဒါကတော့တယောက်ထဲလာကြည့်တော့နောက်ပိုင်းအဲ့လိုမျိုးပြေပေါ့နော်ကျွန်တော်တို့ကအဲ MNC ပါညာလို့လာတဲ့ခါမျိုးမှာကြာတော့လာကြည့်လိုက်လို့လာနေတာလို့ပြေးလိုက်တာပေါ့နော်